င်္ဂလာပါရှင်ဒီတစ်ပတ်မှာတော့အာဆီယံတချင်းစုပြိုင်ပွဲမှာဒုတိယဆုရရှိခဲ့တဲ့အဆိုတော်နင်းနီခင်စွန်နဲ့တွေ့ဆုံမြင်းမြန်းတင်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီပြိုင်ပွဲမှာသူ့ရဲ့အတွေ့အကြုံတွေနောက်သူ့ဘဝရဲ့ရည်မှန်းချက်ရည်တည်ချက်တွေကိုမြင်းမြန်းတင်ဆက်ပေးမှာဖြစ်ပါတယ်ကြည့်ကြရအောင်ပါရှင်မင်္ဂလာပါနင်းနီမင်္ဂလာပါမမเออဟုတ်ပြီအခုလေတမိရနေပြီးတော့ဒီအာဆီယံတချင်းစုပြိုင်ပွဲပါပါနော်ဆူရခဲ့တဲ့ဒီမျက်လင်းကျက်အစုံတရားဆိုတဲ့တချင်းကိုဘလို့ရွေချက်တွေစတဲ့ရပါဘောနော်ဘလို့ခံစားမှုတွေနဲ့ရွေးချယ်ခဲ့အဲ့တချင်းကိုစုမယ်ဆိုပြီးတော့นี่ดิติชินเลยอ่ะนี่เนี่ยไม่เข้าป่ะเนาะนี่เนี่ยถ้าမျိုးဆက်တဲ့မောင်ငယ်ညီမငယ်တွေလည်းတဲမွဲတွေမှာတော်တော်များပြိုင်ကြပါတယ်ဒီติชินเลยอ่ะ तू อ่ะတဲမွဲဝင်လို့ရတဲ့ category ထဲမှာလည်းပါတယ်ဖွဲ့စည်းပုံလည်းတအားကောင်းတယ်ပေါ့เนาะစောင်းဖွဲ့စည်းထားတဲ့ပုံစံလေးอ่ะ तू อ่ะ bridge ပိုက်มาလည်းအရန်ကိုဟို become လည်း key မြင့်မြင့်နဲ့អော်လာပြီးတော့ဒီအမှတ်ပေးစီမြင်းကောင်းကောင်းပြီးလို့ရတဲ့တခြင်းလေးဖြစ်တဲ့အတွက်တခြင်းလေးကိုပြန်ပြစ်ပါတယ်။ And then နီနီရဲ့ဒါအထင်ကရတခြင်းလေးပြိတ္တတီရဲ့နီနီနဲ့ပြိတ္တတီနဲ့ဟိုယင်းနီကျွမ်းဝင်ဖြစ်စေတဲ့တခြင်းလေးတပုတ်ဖြစ်တဲ့အတွက်အမှတ်တရအနေနဲ့လည်းပြိုင်တာပါ။အဲ့တခြင်းနဲ့ဆိုတော့ခါကြမှာနောက်မှလေး video နဲ့ playback လုပ်တယ်လေ။အဲ့ဒါကြတော့ဘယ်သူကစီစဉ်တာ။ Daniro team ကပဲစီစဉ်တာပါ။အဖွဲ့လေးပေါ့နော်။ team mode လေးကောင်းလို့ပါ။ဟိုနီနီရဲ့အတူတူလိုက်ပါတဲ့ညီကောင်မောင်နှမတွေရောဒါမြမတန်အဖွဲ့စည်းကဒါလူကြီးမင်းတွေရောအားလုံးဒီလိုတိုင်မင်ပြီးတော့ဟိုလုပ်ဖြစ်တဲ့အတွက်ဒီ team ကောင်းတဲ့အတွက်လေးဆူရတာပါ။အဲ့ပြိုင်ပွဲမှာရောဒီတွေ့ရတဲ့အခက်အခဲတွေပဲရှိမှာပေါ့လေမပြေလည်ရတယ်အဲ့ဒါလေးလည်းနည်းနည်းပြောပြပေးပါလား။ရှိရနီလိုဆသွားတော့ရောက်ရောက်ချင်းဟိုညဟိုညမှာရောက်သွားတယ်ရောက်ပြီးတော့ hotel နီလိုမနက်၄နာရီလောက်မှ check in ဝင်ရတယ်။နောက်တနေ့တနေ့လုံးကိုတနေ့လုံးကိုသူတို့ site scene ပြတယ်ချစ်ကြည်ရေးဆိုတော့အဲ့လိုမျိုးဟို salary တိုင်းပြီးတော့လေ miss တယ်လို့ပဲဟုတ်တယ်။သူကတော့ပင်ပန်းတာပေါ့နော်။ပြီးတော့မနက်ဆန်ကြရရင်လည်းနီလိုကဒီဘယ်ကောင်လဲဟို semi final ရှိသေးတယ်အလူရက်တည်တာ final ပဲတည်တာများပါပြိတ္တက semi final ရှိပါသေးတယ် semi final ပြန်ရမှာဖြစ်တဲ့အတွက်လို့ပြိုင်ပွဲနှစ်ခုလုံးကိုညတော့တည့်ရက်ထဲဟိုနှစ်ရက်ပြန်ရတာဖြစ်တဲ့အတွက်အရန်ပင်ပန်းနေပေါ့နော်အစတော့တော့ပြိုင်တော့ပြပြောရွှေရွှေအေးဆေးဆေးပဲညပြိုင်ပွဲကနေလာရလို့ပဲညောက်စလုံးအောင်ထက်လဲပြိုင်ပွဲကနေရပြိုင်ပွဲကဆိုတော့တော့ပြိုင်တော့ပြပြောရွှေရွှေပဲစူရရမြန်ရပပြိုင်ညာဒါပေမဲ့ဘူရတော့ကြောက်ကြောက်တဲ့စိတ်ဖြစ်တယ် even နင်တို့ဒီမှာဟို professional look ਆ ရင်နေတဲ့ဒီ SO တော်တွေဖြစ်တယ်ဖြစ်တယ်ဟိုအပွဲတွေ့ကြုံတွေလည်းအများအားကြီးနေတို့မှာရှိရယ်နင်တို့ဟို quality show တွေလည်းလုပ်ထားပြီးသားတွေလူတွေလည်းဖြစ်တယ်ဒါပေမဲ့လည်းဟိုရောက်တော့သူတို့စီက SO တော်တွေကဒီ vocal technique ကောင်းကောင်းနဲ့ဆိုရယ်ချင်းဆိုရင်အတအကျယ်ကြီးပဲသူတို့ဆိုတဲ့အခါမှာပင်ပန်းခြင်းလွမ်းနေခြင်းမျက်နှာမှာလုံးဝမပြဘဲနဲ့ဆိုရယ်ဒါဆိုသူတို့အတန်ထုတ်တဲ့စနစ်ကွာမှန်တယ်မှန်ကန်တယ်ပေါ့နော်ဆိုတော့နေတို့သူတို့ဆန်တဲ့အများကြီးလေးလာရနေတို့အများကြီးဟိုဟိုခေါမလဲအတန်ထုတ်တဲ့စနစ်မှားနေရတွေပြုပြင်ပြောင်းလဲရမယ့်အရာတွေအများကြီးတွေ့ခဲ့တယ်အများကြီးတွေ့ခဲ့တယ်နေအခုချိန်မှာအခုချိန်မှာပြန်ပြီးတော့ပြောင်းလဲနေပါပြီနေကိုကိုလည်းမမမဟုတ်ဘူးဆိုတာပိုတိလာပါတယ်အရင်နဲ့လည်းတိပါတယ်ဒါပေမဲ့အခုဒီနေ့ကဘာမှမဟုတ်ဘူးနေတို့နေတို့ဒီအာဆီယံကတည်ရဆိုတော့မဟုတ်သေးဘူးဆိုတော့အများကြီးစူးစမ်းရအောင်လဲဆိုတော့လေဟိုကျေပို့ပို့ပြီးတော့လေ့လာပြတယ်ပေါ့နော်အတွေ့အကြုံတွေအများကြီးပါပဲဒါပေမဲ့နင်းနီးအဲ့မှာဒုတိယဆုရခဲ့တယ်လေအဲ့တော့စပြီးဆိုရဲရောဆုရမယ်လို့ထင်လားကိုကူကိုထင်လားစပြီးကြိုင်းနေတဲ့အချိန်မှာမမန်နင်းနီးအကူကတော့သွားပြီးပြုတ်ပြီးပေါ့နော်ဟုတ်လို့ဆိုဖိလစ်ပိုင်ရန်ကောင်းတယ်ဗီယက်နမ်အရာကောင်းတယ်တို့ဆိုရဲတချင်တို့ဆိုရဲတချင်တွေကဖွဲ့စည်းပုံလည်းသိကောင်းတယ်ဒါတချင်တပုတ်ကဟိုစုံနိုင်မို့ကကြတော့ဖွဲ့စည်းပုံလည်းအရင်ကအကောင်းမိတာတို့ကအဲ့လိုမျိုး high note high note စီပါတယ်တချင်ကဖွဲ့စည်းပုံသိကောင်းတယ်ပေါ့နော်ပြီးတော့ဟိုသူက half voice တွေနဲ့ဆိုသွားတယ် falsetto တွေနဲ့ဆိုသွားတယ်ဆိုတော့ခက်ခဲအောင်အများကြီးပဲမှဟုတ်ကိုယ့်ဘာကိုလည်းတချင်းနေရတာဟိုနားထောင်ရတယ်လေအဲ့တော့အချစ်တချင်းနေနေနေရေးတယ်နောက်နေနေရေးအဲ့ဟိုဟာရက်ဆက်ပါမို့ရက်ဆက်တယ်မို့ဟုတ်ပါရက်တော့ကြာတယ်ဟုတ်အဲ့လိုအချစ်တချင်းနေကြတော့နေနေဘလို့ခံစားမှုတွေနဲ့ရေးလဲတချင်းရင်းနေရအသိပ်ပြောအများကြီးမခံစားဘူးကြလာပဲကြီးရဲ့နီးတန်စင်တစ်ခုမျက်လုံးမှိတ်လိုက်တဲ့အချိန်မှာကြလာဥမာကိုရေချိုးနေနေတဲ့ချစ်ပစေအဲ့လိုအလုပ်တစ်ခုခုလုပ်နေနေကြလာတန်စင်တွေကိုရေးရရက်ဆက်တယ်မိုးကရေးရအရင်မြန်တယ်ဟုတ်တအားကြီးမကြဘူးလို့ဆိုတော့မိဆရေးချိန်မှာမိုးကြီးရွာနေတော့ပြင်မှာမိုးကြီးတဲနေပြီဆိုဆရေးလိုက်တဲ့ဟာကတော့ရှောက်ပဲပြီးတော့နီနီကမိုးရွာတဲ့အချိန်မှာကော်ဖီတောက်တတ်တယ်အမကော်ဖီလိုပဲမင်းချီအချိုပီးခါဆိုပြီးတော့ကြီးလိုက်မိရဲ့ဆိုတော့ဒါရအားလုံးတိုက်ဆိုင်သွားတာပေါ့နော်တဲ့သူခါသာတော့မရှိပါဘူး။တချို့အကြောင်းအရာတွေရတယ်လေ။ဟိုကိုယ့်ရင်ထဲမှာဖြစ်လာတဲ့ခါသာစတိုင်းကြီးရတယ်။တချို့အကြောင်းအရာတွေလည်းကိုယ့်မျက်လုံးအရှိမှာမြင်နေရတဲ့အရာတွေကိုရှိလိုက်တာများတယ်။အဲ့ဒါပါတန်တဲ့ရှိပြီးသားကိုရေးရလား။ရေးပြီးတော့မှတန်တဲ့ထည့်တာ။ရေးပြီးမှတန်တဲ့ထည့်ရပါ။အင်းကအဲ့လို melody ကိုပဲညှီးဖြစ်တယ်။ melody ညှီးရဆိုရင်နေက music producer နဲ့တိုင်ပင်ပြီးတော့အဲ chord တွေပြန်ရှာတယ်။ပြီးသွားပြီဆိုရင် arrangement တွေပြန်လုပ်တယ်ပေါ့။ဟုတ်။ဟုတ်။ဒါဆိုရင်ညီကြီးကအချစ်တချင်းတွေလည်းရေးတယ်။အချစ်တချင်းတွေလည်းဆိုတယ်ဆိုတော့အချစ်ပေါ်မှာဘယ်လိုယုံကြည်လဲ။
ယုံကြည်လားဆိုတော့တောင်တောင်ချင်းနေရာတော့ကောင်းတာပေါ့နော်ဒီဘယ်သူနဲ့ဖြစ်ဖြစ်ပါကိုယ်တငယ်ချင်းတော့မိသားစုအာကိုယ့်ရဲ့အာ boyfriend girlfriend ပေါ့နော်ချင်းနေရာတော့အကောင်းဆုံးပါပဲချင်းချင်းတရားအမှန်ကန်ပါတယ်အမှန်တရားပေါ့နော်ချင်းချင်းတရားအမှန်တရားဖြစ်ပါတယ်အမှန်ကန်ပါတယ်အဲ့တော့ချင်းနေရာတော့ကောင်းတယ်ပေါ့နော်အဲ့လိုပဲဖွဲ့ဆိုချင်ပါတယ်ဒါပေမဲ့ယုံကြည်ဖို့တော့အာအရင်တော့ယုံကြည်မိနေတယ်မိစေနဲ့ပေါ့နော်မိသားစုချင်းချင်းရလွယ်လို့အဲ့နင်းရလေဆိုးဖို့တချင်းနေရွေးတဲ့ခါကျရင်ရောဟိုအဆိုတော်မအဆိုတော်တယောက်နေနေပေါ့နော်တေးရဆရာကိုရွေးသလားအကြောင်းအရာကိုရွေးလားဘလို့တန်းတင်းတွေကိုရွေးလားဘလို့အချိန်တော်မှမူတည်ပြီးတော့ရွေးလဲပြောပြပေးပါအောင်အာပညာပိုင်းရောမှုပိုင်းရောရှင်လာတဲ့ခါမှာနေမှုပိုင်းကိုပို့ပြီးတော့ရိမ့်သွားပါတယ်အာငငယ်တော့ကလည်းဆိုဟိုဒီလိုဟိုပညာဘက်ပဲပို့ပြီးတော့ပကောင်းမလဲဟိုပညာပြချင်တယ်ဆိုချင်တယ်အော်ဟစ်ချင်တယ်ပေါ့နော်နည်းနည်းလေးအသက်အရွယ်ရလာတဲ့ခါမှာတော့ဒီလိုမှုပိုင်းကိုပဲပို့ပြီးသွားချင်တယ်အခုအသက်အရွယ်ရတော့လေဟုတ်ဒါဆိုနင်းနီးရဲ့တချင်းတွေထဲမှာပေါ့နော်နင်းနီးအကြိုက်နှစ်သက်ဆုံးရှိတဲ့တချင်းရှိသလားပေါ့နင်းနီးဆိုရတဲ့တချင်းအဲရဲ့ 70% 80% ကိုနေကြိုက်တယ်ဆိုတော့ဟိုဘာကောင်းမလဲဟိုမွေးတဲ့သားသမီးထဲမှာဘာလို့အချက်ဆုံးလဲလို့မေးရတာတူတူပဲပြောတာခက်တယ်ပြောရခက်တယ်လက်တလုံးကြိုက်တဲ့တချင်းဆိုရင်တော့နင်းနီးအခုထွက်ထားတဲ့ online မှာနှစ်ပုတ်ထုတ်တယ်ပေါ့နော်ဒီရက်ဆက်တဲ့မူးထွက်တဲ့မူးထွက်တယ်ပေါ့နော်နင်းနီးကမူးကိုတော့ကြိုက်တယ်ပိုကြိုက်တယ်ဟာလည်းကြိုက်တယ်ဟုတ်ပါနောက်တော့အဲ့ဒါဆိုရင်အဲကိုယ်တိုင်ရေးတဲ့အထက်မှာရောကိုယ်တိုင်ရေးတဲ့အထက်မှာတော့လောဆယ်အဲ့ဒါနှစ်ပုတ်ရှိရပေါ့ဒါပေမဲ့နေရောအခုအသက်ထွက်မဲ့တချင်း၅ပုတ်ထဲမှာဆိုရင်ချင်း၅ပုတ်ထဲမှာဆိုရင်နေရောစတန်မိုင်ပြီဆိုတချင်းလေးရှိရဲအဲ့တချင်းကနေနေရေးထားတာအဲ့ချင်းလေးနေနေရကြိုက်တယ်ဒါပေမဲ့အဲ့ဒါပရိသတ်ကောင်မပြရသေးဘူးပေါ့နော်ဟုတ်ဒီအဲ့တချင်းအစ်တကဘာတော့ထွက်မလဲတချင်းခွေ29ရက်နေပါဟုတ်အနေနဲ့ပေါ့နော်အခုအဆိုတချင်းဆိုတဲ့အဆိုပိုင်းမှာဆိုရင်တော့ဒီအောင်မြင်တဲ့အဆိုတော်အဖြစ်အများစုကအတိအမှတ်ပြုထားတယ်ပေါ့နော်အဲ့တော့နေနေကအခုစူပါလက်ဆိုပြီးတော့အလှကုန်ပစ္စည်းတွေထုတ်လုပ်တာရှိတယ်လေအဲ့တော့ဘလို့ဖြစ်လို့ဒီစီးပွားရေးဘက်ကိုနေနေကသွားပြီးစိတ်ကူးရောက်လဲဘလို့ရွယ်ချက်တင်နဲ့ထုတ်လုပ်လဲပြောပြပေးပါဟုတ်စူပါဘက်ကိုစားထုတ်တော့ကတော့စီးပွားရေးဆန်ဆန်ထုတ်လိုက်မယ်လို့စိတ်ကူးထားပါဘူးဒါပေမဲ့လည်းနေတို့အလို့အချံပေးတဲ့အကူတယောက်ရှိတယ်သူကဒီလုံးတော့မယ်ဆိုရင်ပေါ့နော်ဘာဖြစ်လို့ကိုကကြိုးစားတည်ထောင်တာ brand တစ်ခုကိုဟိုနှစ်တိုပဲထုတ်မလဲပေါ့ရှိစီမံကိန်းနဲ့တော့ကြည့်ပါလားပေါ့နော်ဆိုတော့နီယိုပညာတွေလည်းရမယ်အတွေ့အကြုံတွေရမယ်ဆိုတော့အနီယိုစူးစမ်းပြီးတော့လုပ်ကင်နေတော့မှာပဲခုတော့တစ်နှစ်ကာလရှိသွားပါပြီ Super Red Cosmetic တွေက loss ဟဲ့ဆိုရင်နီတို့ series သုံးခုပြီးသွားပြီအခုဆိုရင်29ရက်နေ့ဆိုနီတို့ series အသစ်ကို launch လုပ်တော့မှာဖြစ်ပါတယ်အခုထွက်မဲ့အခုအသစ်ထွက်မဲ့ပေါ့နော်ဒီ cosmetic ကကျတော့နီတို့ဒီမြမရိုးရာယွန်းပုံယွန်းခွက်ကလေးနဲ့ပေါ့နော်ယွန်းအစ်လိုပုံစံမျိုးလေးထဲမှာအမနီတို့မိတ်ကပ်ဖြစ်ပါတယ်ဆိုတော့ဟိုနမယာမျက်နှာချီလို့ပေးထားပါတယ်မျက်နှာချီဆိုတာဒါနီတို့ဟိုခွန်မလဲပြန်ပြီးတော့လေးလာပြီးပြန်ရှာဖတ်မယ်ဆိုတော့မျက်နှာပေါ်မှာလိမ့်ချရတဲ့နှစ်သားတစ်မျိုးလို့အဓိပ္ပာယ်ရပါတယ်ဒါကြောင့်မလို့အဲမျက်နှာချီဆိုပြီးတော့မြန်မာမှုပုံစံလေးနဲ့ထုံမှာဖြစ်တယ်အဲ့ဒါကိုတော့စီဝါရေးအဖြစ်အပြီးရေရှည်လောက်သွားဖို့ရည်ရထားတယ်ပေါ့ဖြစ်ပါတယ်ဟုတ်ဟုတ်အဲ့တော့နေရနေရဒီစီဝါရေးလည်းလုပ်တယ်အစိုးရလည်းလုပ်တယ်ဆိုတော့တကယ်မူရင်းပေါ့နော်ဆရာဝန်အလုပ်ကိုရောအပီးဆုံးလိုက်ပြဘလို့သဘောထားလဲအဲ့ပေါ်မှာအဲနီနီပညာတစ်ခုရလိုက်တဲ့အတွက်အဲ့ဒီပေါ်တော့ဘတော်မှအဲနှမျောစရာကြီးချောင်းနေဆိုပြီးတော့ဘတော်မှမတွေ့ဘူးဘာဖြစ်လို့ဆိုတော့ဒီဆရာဝန်ပညာနဲ့သင်ပေးလိုက်တဲ့အရာတွေပေါ့နော်အများကြီးနေနေမှာရှိရဲဥပမာနီ stress တန်ကိုအရန်ခံနိုင်တယ်ဘလို့ဆိုတော့ကျန်ဝင်ကစအရန်ကြက်ရတယ်နောက်ပြီးတော့ practical တွေအရန်လောက်ရတယ်ဥပမာလို့ဟိုခလေးမွေးရတော့ဘာလို့ဆိုလဲ stress အရန် stressful condition တွေကိုအရန်ဖြတ်တန်းခဲ့ရတယ်ဒါကြောင့်မလို့အခုချိန်မှာလည်းဘလောက်ပဲပင်ပန်းနေပင်ပန်းနေတချင်းလဲဆုံနိုင်တယ်စီးပွားရေးလည်းလုပ်နိုင်တယ်အခြားမိသားစုစီးပွားရေးလည်းနေတခြားဟာလေးလည်းလုပ်ဖြစ်တယ်ပေါ့နော်ဆိုတော့အရာအားလုံးကိုဟို stressful condition မှာလုပ်နိုင်တယ်ပေါ့နော်ဟိုပြိုင်မွေးရလည်းပြိုင်နိုင်တယ်ပေါ့ဒါလည်း stressful condition ပဲဆိုတော့ဒါလေးတွေကဒါနီတို့ရဲ့တချောင်းတို့ရည်တင်ပေးလိုက်တဲ့ဟို indirectly ပေါ့เนาะတင်ပေးလိုက်တဲ့အရာတွေဖြစ်ပါတယ်။ဒါကြောင့်မလို့ဘတော်မှတော့ဟိုကိုယ်ပညာကိုဟိုခေါမလဲမလေးစားတာတော့အချိန်ကုန်သွားတယ်ကွာဘတော်မှမတွက်ဘူး။နင်းနီအဲ့အတွက်လည်းအများကြီးကျေးဇူးတင်တယ်။နင်းနီမမေရောလည်းကျေးဇူးတင်တယ်။နင်းနီရောပညာတွေတင်ပေးတဲ့အတွက်အဒီဝေဖန်ပိုင်းခြားတဲ့အစိတ်ကလေးကိုတင်ပေးလိုက်တဲ့အတွက်နင်းကျေးဇူးတင်ပါတယ်။အဲ့တော့ဆရာမလုပ်ကတော့မလုပ်တော့ဘူးဆက်မလိုက်ဘူးဟုတ်လား။ဆရာမလုပ်ကတော့ဒီအသက်ရွယ်ထိပေါ့အခုချိန်ကြီးရောလုပ်ဖို့မစဉ်းစားသေးပါဘူး။စားရည်လည်းရမ်းချရတော့လေဟုတ်အဲ့တော့ဂီတာလောကမှာရောနင်းနီကမာဓာတ်တဲ့ပေါ့ဘာတွေပုံမျောလင့်လဲဥမာဟိုဂရမ်မီရတဲ့အထိလောက်မှာလားအဲ့ဒါမျိုးပေါ့နော်ဟိုနိုင်ငံတကာအဆင့်ထိတက်လက်မှုရွယ်ထားလားအဲ့ဒါလေးရောပြောပြပေးပါဦးပြောရရင်တော့မျောမင်းချက်တွေအများကြီးပဲနင်းနီကခုချိန်မှာရီမန်းချက်တွေပြည်ပြီလားနင်းနီကိုယ်နိုင်ငံမှာတော့ဒါနဲ့ပေါ့နော်လူအတိမတ်ပြုတ်ရဲ့တော်တော်များများအတိမတ်ပြုတ်ရဲ့သူတရားဖြစ်ပဲဆိုပေမဲ့အဆိုတော်ဆိုပေမဲ့လည်းနင်းနီဘက်ကတော့မကျေနပ်သေးဘူးဘာလို့ဆိုတော့နင်းတို့က
ကိုယ့်အတွက်မကျင်တဲ့တော့မဟုတ်ကိုယ့်ရဲ့ industry အတွက်ရောဟိုခေါမလဲဒီထက်အများကြီးညီတို့တိုးတက်အောင်လုပ်ရအောင်ပါလေခုနကပြောနေ RCO ASEAN ချင်းစုပြိုင်ပွဲမှာသွားပြိုင်နေတဲ့အခါမှာလည်းညီတို့အစိုးရတယောက်အနေနဲ့တည်ကြမျိုးမဟုတ်ခဲနဲ့ contested အနေနဲ့ပဲသူတို့တည်ကြတာပါအဲကြောင့်မလို့ညီတို့မှာဟိုအာရှကိုထိုးဖောက်ဖို့အနည်းဆုံး ASEAN ထိုးဖောက်ဖို့အင်းဒီချင်းနိုင်ငံတွေကိုထိုးဖောက်ဖို့အတွက်ရိုင်းတိုးစားရအောင်ပါပါနီနီရောနောက်ပြီးတော့နီနီရဲ့အခုဟို regeneration ဆိုပြီးတော့လောက်ပေါ့လောက်ခိုင်ပဲတရားတော့ဟိုကိုယ့်ရဲ့အတွေးကိုစီရှိကြရပေါ့လေဒါတော့နင်မပြောမမှာဘူးဟိုကိုယ့်ရဲ့ရည်မှန်းချက်ကိုစီရှိရဲ့အတွေးကိုစီရှိရဲ့ဒါနင်ရဲ့ကိုပိုင်အတီးတန်အတွေးလေးပါနင်ရဲ့ကိုပိုင်တည်တဲ့အတွေးတော့မကျေနပ်နိုင်သေးဘူးထပ်ပြီးစူးစမ်းရအောင်မယ်ဟိုအသက်ရွယ်လည်းရှိသေးရပေါ့လေဒါပေမဲ့ကျွန်တော်စူးစမ်းရအောင်ပါပေါ့လေနင်ရောနင်ရဲ့ဘဝရည်မှန်းချက်ကိုပေါ့နော်ဒါတွေမျှော်ရည်မှန်းနေထားတယ်ဘယ်လိုပန်းနိုင်ထားတယ်ဆိုတာရောပြိတ္တကျူအတိပေးပါအောင်နင်ရဘဝမှာဟိုဟုတ်ဘာကောင်းမလဲအများတိုင်းတရားဖြောင့်မိခဲ့တယ်ဆိုတော့မရှိခဲ့ပါဘူးနိဒီဘွားကလည်းကြံနိုင်ခဲ့ပါတယ်အခက်ခဲအများကြီးဖြတ်တန်းခဲ့ရတယ်ပေါ့နော်အခုလိုမျိုးဟိုနေရာလေးရဖို့အတွက်အများကြီးအကျော်ဖြတ်ပြီးတော့ဟိုလာခဲ့ရတယ်ဘလောက်နိဒီတို့ဘလောက်ပင်ပန်းခဲ့လဲဆိုတာသိတယ်နောက်ပြီးနိယမီတာစုကနိဒီကိုအခုချိန်နေအဆုံးစွန်တီပေါ့နော်မြစ်တာနဲ့ပံပိုးပေးတယ်အနောက်ကနေတော့တစ်ချက်မကွာဆောက်ရှောက်ပေးတယ်ဒါကြောင့်မို့လို့လည်းရက်တည်နိုင်တာဖြစ်ပါတယ်အဲ့ပြည့်ခါကျတော့ချစ်တဲ့ပြိတ္တတွေရဲ့အားပေးမှုကြောင့်ပေါ့နော်ဆက်လက်အားပေးမှုကြောင့်လည်းနေလို့ရက်တည်ခဲ့တာဖြစ်ပါတယ်ဘဝရည်မှန်းချက်ကတော့နိမ့်မှာရည်မှန်းချက်ရလို့တီးတန့်ရင်ဘာဖြစ်ရမယ်လို့ဆုံးခဲ့နိုင်တဲ့ရည်မှန်းချက်ကိုလုံးဝချမှတ်ထားပါဘူးဘလို့ဆိုအဲ့ရည်မှန်းချက်ရောက်သွားရင်ခြေကုပ်လက်ပန်းကျပြီးဆစ်ရှော့လိုက်မှဆိုလို့ပါဥတီချက်တော့ရှိပါတယ်နိမ့်မှာဥတီချက်ပဲရှိပါတယ်ရည်မှန်းချက်ကြီးတစ်ခုရလို့တော့မရှိပါဘူးဘာလို့နိမ့်မှာအဲ့ပြီးမှာမဟုတ်ပါဘူးဘရောမှလည်းနိမ့်ရဲ့ဟိုဘာကောင်မလဲဆာလာမှုအဲဒီပေါ့နော်ဒီအလုပ်ကိုလုပ်ချင်တဲ့ဆာလာမှုအောင်မြင်မှုရဲ့ဆာလာမှုအရာတိုင်းရဲ့ဆာလာမှုတွေကတော်တော်လုံးပြီးဆုံးအောင်မဟုတ်ပါဘူး။အသက်ရွယ်တိုင်းတာတစ်ခုထိဒီလှုပ်လို့ရတဲ့အချိန်ထိတော့ဆက်လျှောက်နေရမှာပါပဲ။ဒီအဲ့တော့ဘာပြောကြအဲနီနီအနေနဲ့ပေါ့နော်။နီနီပြောကြလေးရှိအောင်မလား။ဘာပြောချင်သေးလဲ။ပြိတ္တတွေအတွက်။ပြိတ္တတွေတော့နီနီအများနဲ့ဟိုအဆိုရှင်အသက်ကလေးတယောက်ပဲဖြစ်ချင်ပါတယ်လေ။ဆိုရှင်အသက်ကလေးတယောက်ဆိုတာဘာလဲဆိုတော့ပြိတ္တရဲ့ဟိုရှင်ထဲမှာဖြစ်ပေါ်လာတဲ့ဘာကောင်မလဲ။ဟိုအသက်အသက်တော့ပေါ့နော်။အမှုပညာတွေလည်းနီနီပေးချင်သေးရဲ့။ပြီးတော့ပြိတ္တရှိမှလည်းအဲ့လိုဟုတ်ကဲ့အသက်ကြီးပါလေနေချစ်ချင်နေဆိုတော့အဲမိမိကဖန်တီးမှုအစ်တတွေကိုအဓိကပေးချင်တာပါအဲကြောင့်မလို့နင်တွေစဉ်းစားမပြတ်ကိုအစ်စ်တတွေပဲဖန်တီးမိပါတယ်ဒီစူပါရက်ဖက်ရောပြီးတော့ဒီဒီနေ့ရဲ့အခွေအစ်စ်တွေရောအခွေဆိုရင်လည်းနင်တွေရဲ့ဒီပထမထွက်တဲ့အခွေဒုတိယထွက်တဲ့တတိယခွေတဲ့ခွေလုံးဝအဲ့လို music ပုံစံလည်းလုံးဝမတူတော့ကွဲပြားသွားတယ်အမြန်နင်တွေကိုနင်တွေ fresh ဖြစ်နေအောင်အဲ့လိုအနုပညာဖန်တီးမှုနဲ့ပတ်သက်လာရင်လမ်းစမ်းတက်ကြွမှုရှိနေအောင်လူငယ်ဆန်အောင်လို့အမြဲတမ်းစူးစမ်းပြီးတော့ဖန်တီးနေပါတယ်ဒါကြောင့်မို့လို့ဟို social tech လေးနည်းနည်းကိုထပ်မံပြီးအားပေးကြပါအောင်ရှင်အခုလာမဲ့ October 29ရက်နေ့မှာနည်းရဲ့အခွေအစ်စ်ကလေးထွက်ပါတော့မယ်လို့တခြင်းရဲ့ဒီ album ရဲ့နာမည်ကတော့ you လို့နာမည်ပေးထားပါ you တစ်လုံးနဲ့ပါဆိုတော့ဒီတခြင်းလေးတွေဒီအခွေလေးကိုအားပေးချင်တဲ့ဆိုရင်နည်းနဲ့တူတူ Flatland Center မှာညနေ3:00နာရီစပြီးတော့ဖျော်ဖြေပွဲစပါမယ်ရှင်အဲ့တော့ဒီ launching partyဒီပရိသတ်များအလုံးတက်ရောက်ခဲ့ဖို့အတွက်အဲခင်မင်းရင်းနှီးစွာချစ်ခင်စွာနဲ့ဖိတ်ခေါ်အပ်ပါရှင်။ဟုတ်ပြီအမရဲ့ဒီဗီဒီယိုကတော့အခုလိုပဲအချိန်ပေးပြီးတော့နော်တိတ်ပါဝင်သားသားဖြေဆိုပေးတဲ့ညီမလေးနင်းနီခင်စွာကိုကျေးဇူးအများကြီးတင်ပါတယ်နော်။ကျေးဇူးတင်ပါတယ်။မမလည်းနင်းရဲ့တခြင်းနဲ့အားပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒီဗီကြီးရဲ့ရုပ်တန်ကြီးရဲ့ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။